လာမယ့်ဧပြီလအတွင်းမှာ NRPC နဲ့တပ်မတော်တို့အနေနဲ့ NCA လက်မှတ်မရေးထိုးရသေးတဲ့ကချင်လက်နက်ကိုင်အဖွဲ့ KIO KIA နဲ့နှစ်ကြိမ်တွေ့ဆုံသွားဖို့အပအဝင်တိုင်းဒေသလက်နက်ကိုင်အဖွဲ့တချို့နဲ့စတိုက်တွေ့ဆုံဆွေးနွေးသွားဖို့ရှိရလို့နိုင်ငံတော်သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစောထေးကပြောပါရယ်မလ29ရက်နေ့ညနေပိုင်းကနေပြည်တော်မှာရှိတဲ့နိုင်ငံတော်သမ္မတအိမ်တော်သတင်းစာရှင်းလင်းခန်းမမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဦးစောထေးကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါKIO KIA နဲ့တွေးဆုံသွားမဲ့အကြောင်းရင်းနဲ့ KNU အဖွဲ့နဲ့တွေးဆုံသွားဖို့ရှိရာရင်းနဲ့ပတ်သက်ပြီးဦးစောထေးကအခုလိုပြောပါရယ် KIA KIO နဲ့ကျွန်တော်တို့ဒီဧပြီလအတွင်းမှာနှစ်ကြိမ်တွေ့ဖို့ရှိပါတယ်အဲ့ဒါကိုတော့ကျွန်တော်တို့ဧပြီလ2ရက်ကနေပြီးတော့9ရက်အတွင်းမှာတစ်ကြိမ်နောက်တစ်ကြံပြီးဧပြီလအတွင်းမှာပဲတစ်ကြံပြီးမှနောက်တစ်ကြိမ်ပေါ့ပထမအကြိမ်တော့ကျွန်တော်တို့ NRPC နဲ့တွေ့မယ်တက်နဲ့တွေ့မယ်နောက်ဒုတိယအကြိမ်မှာလည်း NRPC နဲ့တွေ့မယ်တက်နဲ့တွေ့မယ်အဲ့ဒီပုံမှာတော့ကျွန်တော်တို့အဓိကအဖြစ်ကျွန်တော်တို့ဗိုလ်ချုပ်ကြီးခင်ဗျားတို့ညဉ့်ပိုင်းကော်မရှင်သွားခဲ့တဲ့အချိန်မှာအဆိုပြုခဲ့တဲ့ဒီဘော့ commitment အဲ့ဒီပေါ်မှာ counter proposal KIA ဘက်ကပြန်ပြီးပြဖို့မှာဖြစ်ပါတယ်ဒီလ30နေလောက်တော့ကျွန်တော်တို့စီအကြံပြင်းအကြောင်းပြန်မယ်ပေါ့ရက်ကိုပြန်ပြီးတော့ fix လုပ်မယ်လို့ဟိုအသိရပါတယ်အဲ့တော့ KIA နဲ့ကျွန်တော်တို့တွေ့ဖို့ရှိပါတယ်ဧပြီလအတွင်းမှာနှစ်ကြိမ်တွေ့ပါမယ်နောက်တစ်ခါကျွန်တော်တို့ KNU နဲ့ကျွန်တော်တို့တွေ့ဖို့သဘောတူထားပါတယ်ဒီဧပြီလ17ရက်နေ့တွေ့ဖို့ကမ်းလှမ်းပါတယ်ကမ်းလှမ်းတဲ့အချိန်မှာကျွန်တော်တို့နှစ်ဖက်ပြန်ပြီးတော့ရက်ညှိနေပါတယ်အလားတူပဲ KNU အနေနဲ့လည်း NRPC နဲ့ပထမဆုံးတွေ့မယ်ပြီးရင်တော့တမ်းမတော်ကဗိုလ်ချုပ်ကြီးရပြီးဦးဆောင်တဲ့ဖွဲ့နဲ့တွေ့ဖို့ကျွန်တော်တို့သဘောတူထားပြီးဖြစ်ပါတယ်ရည်ညွှန်းနေစေအနေထားဖြစ်ပါတယ် KNPP နဲ့တော့တရားဝင်ဆွေးနွေးပွဲတစ်ကြိမ်ပြုလုပ်မှာဖြစ်ပြီးဆွေးနွေးပွဲပြီးရင်တော့ NCA ရေးထိုးရေးကိုသွားမယ်ဆိုပြီးအကြံဖြင့်သဘောတူထားတာရှိရလို့လည်းဦးစောထေးကပြောပါတယ်အဲ့တော့ကျွန်တော်တို့လက်မှတ်ထိုးပြီးသားဖွဲ့တွေမထိုးရသေးတဲ့ဖွဲ့တွေနဲ့ညီနိုင်ဆွေးနွေးကြတဲ့ဇက်တိုက်ပြုလုပ်ခဲ့တဲ့အတွက်အခုလာမယ့်ဧပြီလအတွင်းမှာ KNPP နဲ့ကျွန်တော်တို့ဒီဝင်ဆွေးနွေးပွဲတစ်ကြိမ်ပြုလုပ်မှာဖြစ်ပါတယ်ကျွန်တော်တို့ NRPC နဲ့ဆွေးနွေးမယ်နောက်တမ်းမတော်နဲ့ဆွေးနွေးမယ်ဒါပြီးရင်တော့ NCA ရေးထိုးရေးကိုဥတည်သွားမယ်ဆိုတော့ KNPB နဲ့အကြံပြန်သဘောတူထားတာရှိပါတယ်ဒါအပြင်ကြောင်မဲတီဘောခွင်မှာ RCSS နဲ့ SSPB အကြား RCSS နဲ့ SSPB ပူးပေါင်းအဖွဲ့တွေအကြားနဲ့တမ်းမတော်အကြားထိတွေ့မှုတွေဖြစ်ပွားနေတဲ့အတွက်ပြည်သူတွေဒုက္ခရောက်နေရတာနဲ့ပတ်သက်ပြီးတက်မတော်နဲ့ RCSS နဲ့ SSPB SSA နဲ့သုံးပွင့်ဆိုင်ပထမဆွေးနွေးပွဲ NRPC နဲ့ RCSS နဲ့ SSPB SSA နဲ့သုံးပွင့်ဆိုင်ဆွေးနွေးပွဲတွေပြုလုပ်သွားဖို့အဆိုပြုထားတာလည်းရှိပြီးရက်ပြန်ညှိနေတဲ့အနေအထားရှိရလို့လည်းဦးစောထေးကပြောပါရယ်ဒါအပြင် NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့၁၀ပွဲနဲ့လည်းဧပြီလကုန်ဒါမှမဟုတ်မေလကုန်မှာပုံမှန်အစည်းအဝေးတွေပြန်ဆနိုင်အောင်ကြိုးပမ်းဆောင်ရွက်နေတာရှိရလို့လည်းဦးစောထေးကပြောပါရယ် NRPC အနေနဲ့လက်ရှိမှာတက်မတော်နဲ့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့ AA အဖွဲ့အပါအဝင်မြောက်ပိုင်းလက်နက်ကိုင်ခုနှစ်ဖွဲ့နဲ့ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP အဖွဲ့တွေကိုအမျိုးသားပြန်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဗဟိုဌာန NRPC မှမလ21ရက်နေ့ကတွေ့ဆုံဆွေးနွေးမှုလည်းပြုလုပ်ခဲ့ပြီးလက်နက်ကိုင်တိုက်ပွဲတွေရှော့ချနိုင်မှုအတွက်ဆက်လက်ညှိနှိုင်းကြိုးပမ်းမှုအပအဝင်အချက်၅ချက်ကိုနှစ်ဖက်သဘောထားစုစည်းနိုင်ခဲ့တယ်လို့ပူရဲကြေညာချက်ထုတ်ပြန်ခဲ့ပါတယ်